ဒီနေ့မှာကျွန်တော်တို့အတူတူကနှုတ်ကပတ်တော်ခံယူရမယ့်ခေါင်းစဉ်ကတော့ခိုင်ခန့်သောအကွယ်ကားလို့နာမည်ပေးထားပါတယ်။ဒီနှုတ်ကပတ်တော်အတွက်ခဏလေးကျွန်တော်တို့အတူတူကဆူတောင်းစက္ကန့်နိုင်ရအောင်။ဘာဘုရားသခင်အခြေအနေအမျိုးမျိုးကြားထဲမှာကျွန်တော်တို့ကိုယက်တီစေနိုင်တာနှုတ်ကပတ်တော်ပဲရှိပါတယ်။ဒါကြောင့်ထိုနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ကိုခိုင်ခန့်စေပါကျွန်တော်တို့ကိုအကွယ်ကားကိုရဘုရားရဲ့လက်တော်ကိုရဘုရားရဲ့မျက်မှောက်တော်ခံစားပြီးတော့မှဒီနေ့နှုတ်ကပတ်တော်အားဖြင့်အရောက်စီတိုင်းလုံခြုံသောကိုရဘုရားရဲ့အကွယ်ကာရသောနေ့ဖြစ်စေတော်မူပါဂျေဇုတော်ကိုချီးမွမ်းလျက်ဒီနေ့နှုတ်ကပတ်တော်ကိုယေရှုနာမနဲ့ဆုတောင်းလျက်စက္ကန့်အနံ့ကြပါ၏အာမင်ပထမဆုံးအနေနဲ့ကျွန်တော်တို့နှုတ်ကပတ်တော်တစ်ပိုက်ကိုရင်ဖတ်ရအောင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး22အငယ်1ကနေကျွန်တော်တို့9လောက်ထိကိုကျွန်တော်တို့တူတူကခွန်အားယူကြမှာဖြစ်ပါတယ်ဒါဝိဒ်သည်ထိုအရက်မှပြေး၍အဒုလံဥမင်တို့ဘေးလွတ်လျက်ရောက်လေ၏သူ့အကိုများအဆွေအမျိုးများအပေါင်းတို့သည်ကြားလျင်သူထံသို့သွားကြ၏အမှုရောက်သောသူကြွေးတင်သောသူစိတ်ညစ်သောသူအပေါင်းတို့သည်သူထံမှစုဝေးကြ၍လူ400ခန့်ရှိသဖြင့်ဒါဝိဒ်သည်သူတို့ကိုအုပ်ရ၏ဒီမှာခဏလေးကျွန်တော်တို့ရက်ထားရအောင်ဆိုတော့ဒါဝိဒ်ကထိုအရက်မှပြေး၍ဆိုတော့ထိုအရက်မှပြေး၍လို့ပြောတဲ့အတွက်သူဟာနော်တနေရာကနေတနေရာကိုပြေးနေရတဲ့သူတယောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်ဒါဝိဒ်လို့ပြောလိုက်တာနဲ့ကျွန်တော်တို့ကဟာတကယ်ပဲဟိုဂေါလိယက်ကိုနိုင်တဲ့ကိစ္စတွေနော်ပြီးတဲ့အခါမှာဘယ်လိုမျိုးခန်းနာတာဘယ်လိုမျိုးနော်သူဟာကောင်းကြီးခံစားရပြီးတော့မှဘလို့အင်အားကြီးတယ်ဆိုတာကိုကျွန်တော်တို့သိပါတယ်ဒါပေမဲ့ကျွန်တော်တို့မမေ့ဖို့ဟာဒါဝိဒ်ရဲ့အစောပိုင်းအချိန်တော်တော်များများဟာပြေးနေရတယ်ဆိုတာကိုကျွန်တော်တို့မမေ့ဖို့လိုပါတယ်ဆိုတော့သူဘာကြောင့်ပြေးရတယ်လဲသူ့ကိုလူတယောက်ကနည်းနည်းပါးပါးဆဲဆိုလို့သူကထွက်ပြေးရတာတော့မဟုတ်ဘူးသူ့ကိုလိုက်တက်လို့ပြေးတာလိုက်တက်တဲ့သူကလည်းလမ်းမှာခဏတွေ့တဲ့နော်လူတယောက်ကစိတ်ဆိုးပြီးတော့ဘာညာဆိုပြီးတော့လိုက်တာမဟုတ်ဘူးရှင်ဘုရင်ကသူ့ကိုလိုက်တတ်တာစဉ်းစားကြည့်ရအောင်ဒါဝိဒ်ရဲ့ဘဝဟာအချိန်တစ်ခုအကြာသူပြေးနေရတယ်ထိုရက်မှပြေး၍အဒုလံဥမင်တို့ဘေးလွတ်၍ရောက်လေဒါကြကျွန်တော်တို့တက်တာတွေလည်းပြေးနေရတာဆိုတော့သင်အိမ်ထဲမှာပဲနေပါတယ်ကျွန်တော်အိမ်ထဲမှာပဲနေဒါပေမဲ့အဲ့လိုနေနေနေပဲပြေးနေရတာကျွန်တော်တို့စိတ်လည်းကြောက်ပြီးတော့เนาะဒီလိုချိန်မျိုးမှာဟာငါတို့မိသားစုမှာဘယ်လိုများဖြစ်မလဲဟာဒီယောဂเนาะဒီအခြေအနေဆိုပြီးကျွန်တော်တို့ကကြောက်လန့်ပြီးတော့เนาะတချို့တွေအိမ်မက်ထဲမှာเนาะပြေးပြီးတော့မှเนาะနိုးလာတဲ့ခါမှာလည်းကြောက်လန့်တကြားနဲ့ဇောချွေးတွေပြန်ပြီးတော့နိုးလာတဲ့သူတွေရှိလိမ့်မယ်ကျွန်တော်ရဲ့ဘဝဟာတစ်ခါလေကြာရင်အချိန်တချို့ဟာပြေးနေရတယ်အနောက်ကနေတခုခုကလိုက်တယ်လို့ခံစားနေရတယ်နော်ဒီယောဂကြီးကငါ့ကိုများနော်မိသွားမလားဟာတချို့တွေကလည်းဒီအခြေအနေရဲ့ရိုက်ခတ်မှုအပြင်နိုင်ငံရဲ့အခြေအနေရိုက်ခတ်မှုအပြင်နော်ဟာအကျွေးရှင်တွေရဲ့ဟာအခြေအနေကမကောင်းပါဘူးဆိုမှဟာအကျွေးရှင်တွေကလိုက်ရှာနေတယ်ငါဘယ်လိုဖြေရှင်းမလဲအလိုက်ခံနေရတဲ့ဘဝအသက်တာနော်အခြေအနေအမျိုးမျိုးကလိုက်လို့ပြေးနေရတဲ့အသက်တာလည်းဖြစ်နိုင်ပါတယ်ဒီနေ့ကျွန်တော်တို့အုံနောက်နဲ့ဆိုရင်လေဘလို့ခွန်အားပေးလို့ပေးရမှန်းမသိတော့တဲ့အခြေအနေဟာဒီအခြေအနေဖြစ်ပါတယ်ကျွန်တော်ကခွန်အားပေးအောင်ကျွန်တော်ဘာမို့လို့လဲကျွန်တော်မှလည်းထမ်းထားတဲ့အရာတွေရှိတယ်ဟာအသင်းတော်မိသားစုတွေအတွက်နော်ကိုချစ်ရတဲ့သူတွေအတွက်နော်တချို့သောသူတွေတခါလေကိုချစ်ခင်ရတဲ့သူတွေဆုံးရှုံးရတဲ့အခါမှာဝမ်းနည်းတယ်ချီကွဲတယ်နော်ဘာတွေလုပ်ပေးနိုင်မလဲကျွန်တော်တို့အမျိုးမျိုးစဉ်းစားတယ်တိုးတော်လည်းပဲလူဖြစ်တဲ့အခါမှာကိုလုပ်ပေးနိုင်တဲ့အရာကအကန့်အသတ်ရှိတဲ့အခါမှာဘုရားကျေးဇူးတော်ကြောင့်ကျွန်တော်တတ်နိုင်သလောက်လိုအပ်တဲ့အရာလေးတွေကျွန်တော်တို့နော်ကူညီရတဲ့ခွင့်ဘုရားပေးတဲ့အခါမှာကူညီရတယ်တိုးတော်လည်းပဲဒါကအကန့်အသတ်ရှိတဲ့အခါမှာအကူညီလိုတဲ့သူတိုင်းကိုကျွန်တော်မပေးနိုင်ဘူးဒီနေရာမှာလဲဒါဝိဒ်ကသူကထွက်ပြေးပါတယ်ဆိုမှအဲ့ဒီထွက်ပြေးပြီးရောက်သွားတဲ့နေရာကိုဘယ်သူတွေရောက်လာလဲဆိုတော့အမှုရောက်တော်သူတဲ့ကြွေးတင်တော်သူစိတ်ညစ်တော်သူအပေါင်းတို့သည်သူ့ထံမှာစုဝေးကြ၍အားရစရာတော့တော်တော်မကောင်းဘူးနော်ဒါဝိဒ်ကကြောက်လို့ပြေးပါတယ်ဆိုမှ
နော်ပတ်စံချိတဲ့သူတွေအများကြီးကသူ့စီလာပြီးတော့ဘာမှမပူနဲ့နော်ဟာငါတို့ဝိုင်းပြီးတော့ကူညီမယ်မဆမယ်ဆိုရင်တော့အားရှိမှာပေါ့အခုကရောက်လာတဲ့သူတွေကကျွေးတင်တဲ့သူတွေအမှုရောက်သောသူစိတ်ညစ်တဲ့သူအ ਨੇ ဆုံးသူ့စီကိုရောက်လာတဲ့သူတွေရဲ့နော်အရေးချင်းကဘာလဲဆိုတော့အ ਨੇ ဆုံးတော့စိတ်ညစ်တဲ့သူတွေဆိုတော့သူ့ကိုအားပေးမဲ့သူတယောက်မှမပါဘူးလို့ပြောလို့ရတယ်အဲ့ဒီသူတွေကိုဒါဝိဒ်ကဦးဆောင်ရတာဒီနေ့သင်ဟာမိသားစုကိုဦးဆောင်ရတယ်ခက်ခဲတယ်အဲ့ကြားထဲမှာနော်သင်ရဲ့သားသမီးတွေနေမကောင်းဘူးသင်မိသားစုကအခြေအနေမကောင်းမိသားစုကအဲ့ကြားထဲမှာမစီးပွားရေးအခြေအနေကဘာလို့ရမလဲအားလုံးကသင်ကိုအားကိုးတယ်သင်ကိုယ်တိုင်ကလည်းပြေးနေရတဲ့သူလူတွေကနော်အကျွေးတင်တဲ့သူအမှုရောက်တဲ့သူနော်တောင်းတလူတွေမဟုတ်အမှုရောက်တဲ့သူတွေစိတ်ညစ်တဲ့သူဒါဝိဒ်စီရောက်လာဒီနေ့အခြေအနေကဒါဝိဒ်အခြေအနေစဉ်းစားကြည့်လိုက်တနာစရာသူ့ထက်ကောင်းတဲ့သူမရှိတော့ဒါပေမဲ့ဖျားအတူပါရှိတဲ့ဒါဝိဒ်ဖျားဗိတ်သိက်ထားတဲ့ဒါဝိဒ်ကထိုသူတွေကိုဥဆောင်ပြီးတော့မှသူတို့ရဲ့ကိစ္စတွေကိုဖြေရှင်းရတဲ့အခွင့်ကိုရတယ်ဆိုတော့ကိုတွေးရတယ်ဒီနေ့သင်ဘာအတွက်ပြေးနေရသလဲအ ਨੇ ဆုံးလေးတော့ဘာယောဂမှမရှိရင်တောင်မှနော်ဘာမှမဖြစ်ရင်တောင်နေရင်ထိုင်ရင်နော်စိတ်ကခြောက်ချားပြီးတော့မှနော်ဘယ်နေရာသွားနေရင်ကောင်းမလဲဒီလိုအချိန်မျိုးမှာဘယ်နေရာမှာမှနော်အာမခံချက်မရှိတဲ့အချိန်ဖြစ်တယ်ဒါပေမဲ့ဒီနေ့နှုတ်ကပတ်တော်ကကျွန်တော်တို့အတွက်အဖြေရှိပါတယ်ယုံကြည်ခြင်းနဲ့ဆက်လက်ပြီးတော့နားထောင်ကြရအောင်အာမင်အဲ့ဒီခါမှာအငယ်3မှာထိုအရက်မှမောဘပြည်မိဇဘာမြို့သို့သွား၍မောဘရှင်ဘုရင်အားဖျားသခင်သည်ကျွန်တော်၌အဘယ်သို့ပြုတော်မူမည်ကိုကျွန်တော်မသိဘဲနေစဉ်တွင်ကျွန်တော်မိဘသည်ထွက်လာ၍ကိုတော်ထံ၌နေရသောအခွင့်ကိုပေးတော်မူပါဟုရှောက်သဖြင့်တဲ့နော်တကယ်တမ်းစဉ်းစားကြည့်ရင်လေဒါဝိဒ်အခြေအနေကတော်တော်လေးကိုစိုးပါတယ်သူကမောဘရှင်ဘုရင်ကိုဘယ်လိုပြောလဲဆိုတော့ဖျားသခင်သည်ကျွန်တော်၌အဘယ်သို့ပြုတော်မူမည်ကိုကျွန်တော်မသိဘဲနေစဉ်တွင်ဆိုတော့စကားပြေနဲ့ပြန်ပြောရမယ်ဆိုအဲ့ရှင်ဘုရင်သူကဘာပြောလဲဆိုတော့ရှင်ဘုရင်ရှင်မင်းကြီးကျွန်တော်အပေါ်မှာဖျားကဘယ်လိုပြုမလဲဆိုတာကျွန်တော်မသိဘူးတဲ့အဲ့ဒီမသိတဲ့အချိန်မှာကျွန်တော်မိဘတွေကကိုရောအထံမှာနေရတော့ခွင့်ပေးပါလို့သူကသွားပြီးတော့တောင်းလျှောက်တယ်ခြေနေဘယ်လောက်ဆိုးလဲဒါဝိဒ်လိုလူတယောက်အရေးချင်းလည်းရှိတာပဲခွန်အားအစွမ်းတက်တီလည်းရှိဒါပေမဲ့အဲ့ဒီချိန်မှာ तू ဘာလဲဆိုတော့ဒီခေတ်နဲ့နော်ဒီချိန်နဲ့ပြောမယ်ဆိုရင်အနာဂတ်ပြောက်ကျွန်တော်၌ဖျားသခင်ကအဘယ်သို့ပြုမယ်ဆိုတာကျွန်တော်မသိဘဲနေတဲ့အချိန်မှာကျွန်တော်မိဘတွေကိုခဏစောင့်ရှောက်ပေးပါနေခွင့်ပေးပါတဲ့ဒီနေ့လူငယ်မြောက်များစွာလမ်းပြောက်တယ်အနာဂတ်ပြောက်တယ်ကိုတော်ကျွန်တော်အပေါ်မှာကိုတော်ကဘလို့ကြံစီထားသလဲဆိုတာကျွန်တော်လုံးဝစဉ်းစားလို့မရတော့ဘူးလို့ပြောရတဲ့အချိန်ကဒီအချိန်လည်းဖြစ်နိုင်ပါတယ်ဒါဝိဒ်ကိုယ်တိုင်လည်းအဲ့ဒီလိုမျိုးတောင်ပြောခဲ့ရတယ်တဘောကသူ့အဖေအမေကိုတောင်သူမကာကွယ်ပေးနိုင်ဘူးဖခင်ကကျွန်တော်အပေါ်မှာဘလို့ပြုတ်မလဲကျွန်တော်မသိဘူးဗျာတကယ်တမ်းကျတော့ဒါကနော်သူစိတ်မကောင်းဖြစ်တယ်သူ့မို့စိတ်တက်ကြတဲ့စကားလည်းဖြစ်နိုင်ပါတယ်ဒီနေ့သင်မိဘတွေတော့သင်မကာကွယ်နိုင်တဲ့အချိန်မှာသင်အရန်အားငယ်နေနိုင်ပါတယ်ကိုတော်ရဲ့ကျွန်တော်အပေါ်မှာကိုတော်ဘာတွေပြုတ်ပါလဲကိုတော်ပြောထားတဲ့ယူပါယုံတွေကအကြီးကြီးလေဒါဝိဒ်လည်းဗိတ်သိက်ထားတယ်ရှင်ဘုရင်ဖြစ်မယ်ရှင်နော်ကျွန်တော်ဆိုတော့ရှင်ဘုရင်ဖြစ်တာခဏနေပါဦးလောလောဆယ်အသက်ကိုဖက်နဲ့ထုတ်ပြီးတော့ပြေးနေရတယ်ဒါဝိဒ်ကိုလိုက်နေတဲ့သူကအစမှကျွန်တော်ပြောသလိုတောင်းတလူမဟုတ်ဘူးရှင်ဘုရင်တယောက်ကလုတ်ပိုင်ခွင့်ရှိတဲ့နော်သူတယောက်ကအာဏာရှိတဲ့သူတယောက်ကသူ့ကိုလိုက်တတ်တာသူကဘယ်နှစ်နှစ်လောက်ပြေးခဲ့ရလဲဆိုတော့8နှစ်လောက်သူပြေးခဲ့ရတယ်22ကြိမ်လောက်သူ့ကိုရှောလူကနော်တတ်ဖို့ရန်အတွက်စူးစမ်းခဲ့တယ်လာတာ4-5ယောက်မဟုတ်ဘူးစစ်သား3သိန်းကျော်3သိန်း3,000လောက်နဲ့သူကလိုက်ပြီးတော့ဒါဝိဒ်ကိုလိုက်ရှာလိုက်တတ်တာစဉ်းစားကြည့်သူ့ကိုသူလည်းနော်ကာကွယ်နိုင်ဖို့မသေးချဘူးသူမိဘကိုလည်းသူနေစရာတော့မပေးနိုင်ဒါကြောင့်မောဘရှင်ဘုရင်ကိုကျွန်တော်ရဲ့အပေါ်မှာကိုရဖျားဘာပြုမလဲဆိုတာမသိခင်မှာမသိရတဲ့အတွက်ကျွန်တော်မိပါတယ်အဲ့မှာနေခွင့်ပြုပါလို့သူကတောင်းဆိုတယ်အငယ်လေးမှာမောဘရှင်ဘုရင်တန်တို့တွင်း၍ဒါဝိဒ်သည်ခိုင်ခန့်သောဥမင်၌နေသည်ကာလပတ်လုံး
မိဘတို့သည်မောဘရှင်ဘုရင်ထံမှနေကြ၏တဲ့သူကတနေရာကိုရှာတွေ့သွားပါတယ်အဲ့ဒါကတော့ခိုင်ခန့်တယ်လို့နော်သတ်မှတ်လို့ရတဲ့အဒုလံဥမင်ကိုသူရောက်သွားတယ်ဒီနေ့ကျွန်တော်တို့အသက်တာမှာတကယ်တမ်းကျွန်တော်တို့အတွက်လိုအပ်တာကလေလုံခြုံမှုလို့ပြောလိုက်တဲ့အခါမှာเนาะကျွန်တော်တို့အတွက်စိတ်ပိုင်းဆိုင်ရာလုံခြုံမှုလည်းလိုအပ်တယ်အခုဆိုရင်เนาะဒီကိုဗစ်ဖြစ်တဲ့အချိန်မှာကျွန်တော်တို့တိုက်လန်ရတဲ့အရာကစိတ်ပိုင်းဆိုင်ရာလည်းအများကြီးပါတယ်ခန္ဓာပိုင်းဆိုင်ရာအားနေတာလည်းပါတယ်လို့သတင်းချက်လက်တွေကြောင့်သို့မဟုတ်ဒီယောဂါရတဲ့သူကဒီလိုမျိုးသေဆုံးတယ်ဆိုတဲ့အရာတွေကြားခြင်းအပြင်လဲเนาะစိတ်သက်တွေကြတာမျိုးရှိတတ်တယ်ကိုယ့်ရဲ့စိတ်ခံစားမှုကိုလည်းတိုက်ရတယ်ညအိတ်နေနဲ့မလုံခြုံတော့ဘူးเนาะကျွန်တော်တို့ပတ်ဝန်းကျင်မှာလဲလူငယ်တွေเนาะဒီယောဂါဖြစ်တဲ့အခါမှာတကယ်ပဲတန်တန်မာလူငယ်တွေเนาะအသက်20ကျော်30တွေတကယ်လဲသူတို့ပြန်ပြီးတော့ပျောက်သွားပါဒါပေမဲ့သူတို့ပြန်ပြီးတော့တက်သေးခံတဲ့အခါမှာဒီယောဂါခံစားနေတဲ့အချိန်မှာတဲ့ဒီယောဂါဖြစ်မှန်းလဲသိလိုက်ရောငါတော့ဒီယောဂါနဲ့များသေတော့မလားဆိုပြီးတော့စိုးရိမ်နေတဲ့အဲ့ဒီစိတ်မလုံမခြုံဖြစ်တဲ့စိတ်ဒီနေ့နှုတ်ကပတ်တော်အားဖြင့်ဒီနေ့မှာလုံခြုံရသောအခွင့်ကိုဘုရားသခင်ပေးပါစေအာမင်ဆိုတော့ तू ကခိုင်ခန့်သောဥမင်ကိုဒါဝိဒ်ကရောက်သွားတယ်ဒီနေ့ကျွန်တော်တို့အသက်တာမှာကျွန်တော်တို့ရှာဖွေတာကလုံခြုံမှုဖြစ်ပါတယ်ကလေးလေးတွေကလေဒီအခန်းထဲမှာပဲเนาะဒီအဆောင်ရောင်ပဲနေပျော်ပျော်ရွှင်ရွှင်နဲ့เนาะသူ့အမေတွေနဲ့ရှိနေခဏနေတော့ငိုမဲလေးဖြစ်လာတယ်တဖြည်းဖြည်းနဲ့သူတခုခုရှာရင်းနဲ့နောက်ဆုံးမှသူငိုချလိုက်တယ်ဘာဖြစ်လို့လဲဒီခန်းပဲလေဒီအသုံးဆောင်ပစ္စည်းတွေပဲဒီစပွဲတွေပဲလေဒီမီးတွေပဲလေဘာဖြစ်လို့ तू ငိုတယ်လဲကြည့်လိုက်တဲ့အခါမှာသူ့အမေကို तू မတွေ့လို့သူ့အမေကိုရှာနေမတွေ့တော့ तू ဟာမလုံခြုံသူလိုခံစားလာတစိမ့်နေကြားထဲမှာ तू နေရတယ်လို့ခံစားလာရနော်သူ့ကိုကာကွယ်ပေးနိုင်မဲ့ तू မရှိဘူးလို့ तू ခံစားရတာဖြစ်မှာပေါ့နောက်ဆုံးဘွားကနေ तू ငိုတော့တာပေါ့ဒီနေ့ကျွန်တော်တို့တက်တာမှာလုံခြုံမှုနော် physically လုံခြုံမှုလဲလိုသလိုကျွန်တော်တို့ရဲ့နော် mental ဘိုင်းကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုလဲအရင်ရေးကြည့်ပါတယ်ဆိုတော့ဒီနေရာမှာဒါဝိဒ်ကအဲ့ဒီအဒုလံဥမင်ကိုရောက်ပြီးတော့မှလုံခြုံစွာရှိနေပြီခိုင်ခန့်နဲ့အဲ့ဒီဥမင်ထဲမှာရှိနေတယ်ဒါပေမဲ့အဲ့ချိန်မှာအငယ်9မှာစိတ်ဝင်စားဖို့ကောင်းတဲ့အရာရောက်လာပြီဒါကတော့တပံ prophet ဂတ်ကတဲ့ခိုင်ခန့်သောဥမင်၌မနေနှင့်ထွက်၍ယူဒပြည်သို့တွားလောဟုဒါဝိဒ်အားဆိုသည့်အတိုင်းတခါတလေဖျားခိုင်းတဲ့အရာတွေကလေလုံခြုံနေတဲ့နေရာကနေမလုံခြုံတဲ့နေရာအစင်ပြေနေတဲ့နော် comfort zone ကနေပြီးတော့မှခက်ခဲရုန်းကန်ရမယ်လို့ခံမှန်းရတဲ့နေရာမျိုးကိုဖျားကငါတို့ကိုတွားခိုင်းနေတာလားလို့ကျွန်တော်တို့ခံစားရတဲ့အချိန်လည်းရှိတတ်ပါတယ်ဒီမှာရေးထားတာခိုင်ခန့်တဲ့ဥမင်ထဲမှာနော်မြင်အောင်ကြည့်လိုက်ပါရှောလူကငါ့ကိုရှာလို့မရတော့ဘူးပြီးတော့မြားတွေဘာတွေနဲ့တုံပြစ်တယ်ဆိုရင်လေအဲ့ဒီဥမင်ထဲမှာခိုင်ခန့်တဲ့အတွက် तू ဟာအေးစေး तू နေခြင်းတော့နေလို့ရပြီခိုင်ခန့်နေပြီအဲ့ဒီနေရာမှာလုံခြုံနေပြီဒါပေမဲ့ဖျားက prophet ဂတ်အားဖြင့်အဲ့ဒီနော်ခိုင်ခန့်သောဥမင်၌မနေနဲ့လို့ပြောပလိုက်တာဖျားကရက်ဆက်တာလားတခါလေကိုတော့ကျွန်တော်တို့ဒီလိုအဆင်ပြေနေတဲ့အချိန်မှာဘာဖြစ်လို့ဒါမျိုးကြုံစီတာလဲဘာလို့ဒီလိုလှုပ်စီတာလဲဘာဖြစ်လို့ဒီလိုသွားခိုင်းတာလဲကျွန်တော်တို့နားမလည်နိုင်တဲ့အရာတွေရှိတတ်တယ်ဒါပေမဲ့ဖျားကပြောထားပြီးသားပါငါရဲ့အကြံစီနဲ့မင်းတို့ရဲ့အကြံစီမတူဘူးလို့ပြောတဲ့အခါမှာမကောင်းတဲ့ဘက်ကိုနော်ကောင်းရင်လည်းကောင်းမယ်မကောင်းရင်လည်းမကောင်းပြောတာမဟုတ်ဘဲနဲ့သင်တို့ရဲ့အကြံစီနဲ့ငါရဲ့အကြံစီကမိုးနဲ့မြေကြီးလိုကွာတယ်တဲ့ဟာလေလုယာဒီနေ့အဆိုးဆုံးသောအခြေအနေလို့ထင်ရတဲ့အချိန်မှာလေဖခင်ရဲ့အကြံစီဖခင်ရဲ့ဂတိတော်ဖခင်ပြင်ဆင်ပေးတဲ့အရာပေါ်မှာကျွန်တော်ယုံကြည်ကြရအောင်ဒါပေမဲ့လောလောဆယ်ဒါဝိဒ်အတွက်ဒါဝိဒ်နေရာမှာသင်တဲ့ကျွန်ုပ်ဆိုစဉ်းစားကြည့်ဖခင်ကွာဒီဥမင်ငါတို့မနေရှာတာနော်ဒီဥမင်လေးတွေ့လို့ငါတို့မှာအယမ်းပျော်နေအခုထွက်ခိုင်းနေကွာဒါပေမဲ့ဒါဝိဒ်ကနော်ထူးဆန်းတယ်ဒါဝိဒ်ကဆိုသည့်တိုင်ဒါဝိဒ်သွား၍ဟာရက်တော၌နေခိုင်ခန့်နေတဲ့ဥမင်တဲကနေပြီးတော့တောထဲမှာသွားနေရတယ်ကဲ
အစင်ပြေနေတဲ့နေရာကနေပြီးတော့တောဆိုမှတော့နော်အ ਨੇ ဆုံးလေးတားရဲတိရစ္ဆာန်လေးကြောက်ရတယ်တခုခုဆိုဘယ်ပြေးရမလဲနော်ဟိုလိုက်လို့လဲလွယ်သွားမှာပေါ့အောက်မှာဖတ်လို့ရှင်လေသူအဲ့လိုထွက်သွားတဲ့အခါမှာဟာဒါဝိဒ်တို့ဖွဲ့တွေဘယ်မှာရှိတယ်ဆိုပြီးတော့ဟိုသူတို့သတင်းတွေပေါ်လာတဲ့အခါမှာရှောလူကလိုက်တယ်ဆိုတာပြန်ပါလာတယ်လူအနေနဲ့ဆိုရင်တော့ဒုက္ခတွေ့နိုင်တဲ့အခြေအနေမှာရှိသလိုဖြစ်တယ်ဒီနှုတ်ကပတ်တော်ကိုကျွန်တော်ဆင်ခြင်တဲ့အခါမှာဖခင်ကဘာပြောသလဲဆိုတော့ဒါဝိဒ်ကိုဖခင်ကပြောနေတာဒါဝိဒ်မင်းအခုအရန်ခိုင်ခန့်တဲ့ဥမင်တဲ့ပါရှိနေတယ်အခုမင်းလုံခြုံနေတာကအဲ့ဒီခိုင်ခန့်တဲ့ဥမင်ကြောင့်မဟုတ်ဘူးငါရဲ့အကွယ်ကာကြောင့်ဖြစ်တယ်ဆိုတာကိုသူကတက်တည်ပြတယ်ဖခင်ဖြစ်တယ်လို့ဝိညာဉ်တော်ကကျွန်တော်ကိုအဲ့လိုပဲဖော်ပြတယ်အာမင်ဟာလေလုယာဒီနေ့ဒီချိန်ထဲမှာကျွန်တော်တို့အိမ်ထဲမှာနေတယ်စိတ်ချရတယ်အများကြီးလုံခြုံဒါပေမဲ့တရားရခိုင်နှုံးအပြည့်လုံခြုံပါတယ်လို့လည်းပြောလို့မရပြန်ဘူးဒါပေမဲ့အဲ့လိုပြောလို့ဒီနှုတ်ကပတ်တော်ကြားပြီးတော့ဟာအိမ်ထဲကနေအိမ်မြေထွက်ကြမယ်သွားကြမယ်လို့တော့မလုပ်စေချင်ဘူးเนาะတော့ကြာတော့ကျွန်တော်ခေါင်းပေါ်ကျလာမယ်ဒီနှုတ်ကပတ်တော်အားဖြင့်ကျွန်တော်ကခွန်အားပေးတာဖြစ်တယ်ကျွန်တော်သိထားဖို့ကဖခင်ကเนาะအဲ့ဒီယုံကြည်ပါတယ်အတုလံဥမင်ကလည်းဖခင်ရဲ့လမ်းပြခြင်းအပြင်တွေ့တဲ့ဥမင်ဖြစ်မယ်လို့ယုံကြည်တယ်ဒါပေမဲ့တစ်ချိန်မှာတော့အဲ့ဒီခိုင်ခန့်ပါတယ်လို့သတ်မှတ်လို့ရတဲ့ဥမင်တွေကနေထွက်ခိုင်းတယ်ဒီနေ့သင်လုံခြုံနေတာလေသင်ဝင်ငွေကြောင့်မဟုတ်ဘူးအဲ့လိုပြောလို့သင်ရဲ့ဝင်ငွေသင်အလုပ်ကိုစော်ကားတာမဟုတ်ဒါပေမဲ့သင်ရာခိုင်နှုန်းပြည့်လုံခြုံတာလုံခြုံမှုလို့ပြောတဲ့အခါမှာငွေကြေးတခုတည်းမဟုတ်ဘူးစိတ်သင်ရဲ့နော်မိသားစုလုံခြုံမှုငြိမ်သက်ခြင်းရှိဖို့ဟာသင်ရဲ့ငါဝင်ငွေဒီလောက်ရှိပါတယ်ဒါပေမဲ့ဒီချိန်မှာအဲ့ဒီခိုင်ခန့်ပါတယ်လို့ပြောလို့ရတဲ့ဝင်ငွေတွေကယော့လာပြီဆိုရင်ဟာဘယ်လိုလုပ်မလဲငါတို့ဝင်ငွေအပြည့်လစာအပြည့်ရတဲ့ချိန်မှာတော့မှငါတို့တိတ်မလောက်တာအခုလစာရှော့ခံရပြီဆိုတော့အရှော့ခံရတော့မယ်ဆိုတော့ငါတို့ဘယ်လိုလုပ်မလဲဒီနေ့ဒီနှုတ်ကပတ်တော်အပြင်သင်တဲ့ကျွန်တော်ကိုဘုရားကပြောနေတယ်ဒါဝိဒ်ကိုပြောသလိုနော်ဒါဝိဒ်အသက်တာကြီးတဲ့အခါမှာဒီဥမင်ကြောင့်သူလုံခြုံနေတာမဟုတ်ဘူးဖခင်ရဲ့အကွယ်ကာကြောင့်လုံခြုံနေတာဒီနေ့သင်ရဲ့အစွမ်းစားကြောင့်သင်ရဲ့ငွေကြေးကြောင့်နော်သင်ရဲ့လုံနိုင်သောအရာကြောင့်သင်ရဲ့ခွန်အားကြောင့်သင်ဟာလုံခြုံနေတာမဟုတ်ဘူးဖခင်ရဲ့အကွယ်အကာကြောင့်သင်နဲ့ကျွန်တော်ကလုံခြုံနေတာဖြစ်တယ်ဟာလေလုယာဒါကြောင့်ထိုဖခင်ရဲ့အကွယ်အကာထဲမှာသာကျွန်တော်တို့နေကြရအောင်ဒါဆိုရင်တော့လုံခြုံမှုကအပြည့်အဝရမှာဖြစ်တယ်ညအေးလို့မပြောဘူးဘာမှယောဂါတော့မဖြစ်ဘူးနော်မဖြစ်သေးဘူးဒါပေမဲ့ညအေးလို့မပြောဘူးဘာလို့လဲအထဲမှာမလုံခြုံဘူးဒီနေ့ခိုင်ခန့်ပါတယ်လို့ပြောလို့ရတဲ့နော်ဈေးပညာတွေဟိုစော်ကားတာမဟုတ်ဘဲနဲ့အနှုတ်လက္ခဏာပြောတာမဟုတ်ဘဲနဲ့အဲ့ဒီနော်တော်တော်လေးကာကွယ်ပေးနိုင်မယ်လို့သတ်မှတ်လို့ရတဲ့ကာကွယ်ဆေးတွေထိုးပြီးတော့ပဲနော်ထပ်ဖြစ်ပြီးတော့မှဆုံးပါသွားတဲ့သူတွေအများကြီးရှိတယ်ဥပမာနော်ဟိုနိုင်ငံနာမည်တက်ပြီးပြောရမယ်ဆိုအင်ဒိုနီးရှားတို့စသဖြင့်ကျွန်တော်ကြားတာတော့နော်ကာကွယ်ဆေးတွေအများကြီးထိုးထားပြီးသားဒါပေမဲ့သေတဲ့သူတွေအများကြီးပဲတဲ့ဘယ်အရာကကျွန်တော်တို့ကိုလုံခြုံစေတယ်လဲဒီဖခင်ရဲ့မျက်မှောက်တော်ကသာကျွန်တော်တို့ကိုစိတ်ရောဝိညာဉ်ရောခန္ဓာရောကျွန်တော်တို့ကိုကွယ်ကာပေးနိုင်သောခိုင်ခန့်သောအကွယ်ကာဖြစ်ပါတယ်အာမင်ဟာလေလုယာထိုအကွယ်ကာအောက်မှာလုံခြုံစွာနေရသောသူဟာသင်နဲ့သင်မိသားစုဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာဒါကြောင့်ဒါဝိဒ်ကရဲကြီးထွက်သွားတယ်ခိုင်ခန့်တယ်လို့ပြောလို့ရတဲ့အတုလံဥမင်တွေကနေဖခင်ကိုယုံကြည်စိတ်ချစွာသူထွက်သွားတယ်ဘာလို့လဲငါဒီဥမင်တွေကထွက်သွားရင်လည်းဖခင်ကငါ့ကိုကွယ်ကာနေအောင်မယ်ဆိုတာသူယုံကြည်လို့ဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်ဒီနေ့ကျွန်တော်တို့ဘက်ကလူတွေကတတ်နိုင်သလောက်ကျွန်တော်တို့ကာကွယ်ဖို့ဖြစ်တယ်ကျွန်တော်နော်စီမီစီကနေတိုင်းနေပါအဲ့ဓာတွေနဲ့အတူအဲ့ဓာရဲ့အထက်မှာကျွန်တော်တို့ကိုစစ်မှန်စွာကွယ်ကာပေးတာကဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့အကွယ်ကာပဲဖြစ်ပါတယ်ဆိုတာကိုပြောလိုပါတယ်ဆာလံ61ကိုကျွန်တော်တို့ဖတ်တိုင်းခွန်အားရတယ်အငယ်1မှာအမြင့်ဆုံးသောဖခင်၏ကွယ်ကာရာဌာနတော်၌နေသောသူသည်အနန္တတကိုးရှင်၏အရေးကိုခိုရလိမ့်မည်နော်ဒီຢာလေးကိုဖတ်တဲ့အခါမှာလေကျွန်တော်မျက်လုံးထဲမှာပေါ်လာတဲ့အရာလေးရှိအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ခိုလုံရာတစ်ခုကိုကျွန်တော်တို့ပြေးပြီးတော့ခိုတဲ့အခါမှာဥပမာကျွန်တော်ရန်ကုန်မှာဆိုရင်မိုးကတအားများတတ်တဲ့အခါမှာတောင်တောင်ကြီးပါတယ်ဆိုတော့ထီးနဲ့ကျွန်တော်ဆောင်းသွားလဲလက်ကလေးလားသို့မဟုတ်ကြောလေးလားအဓိကတော့ခေါင်းမဆိုးဖို့လောက်ပဲကျွန်တော်တို့ကာကွယ်ရတာ
ရန်ကုန်မှာထီးဆောင်ရင်တကယ်မိုးရွာရင်ဒါပေမဲ့အဲ့လိုမိုးဆိုဟာပြေးလွှားနေနေshopping mall တစ်ခုခုအထက်နော်သို့မဟုတ်ခိုင်ခန့်နေလို့ဟိုဒီအားလုံးအုပ်မိတဲ့အကွဲကားတစ်ခုအောက်ကိုရောက်သွားတဲ့အခါမှာတော့လေခုနလက်လေးနည်းနည်းဆိုလိုက်ခြေထောက်လေးနည်းနည်းဆိုလိုက်ကြောကုန်းလေးနည်းနည်းလေးဆိုလိုက်လွယ်ထားတဲ့ကြောပိုးအိတ်လေးကဆိုလိုက်နဲ့ဖြစ်နေတဲ့အခြေအနေကနေပြီးတော့မှအဲ့ဒီအမိုးအောက်ကိုရောက်သွားတဲ့အခါမှာလက်ကလေးလည်းနည်းနည်းမဆိုတော့ဘူးနောက်ဆုံးအယုတ်ဆွဆုံးလွယ်ထားတဲ့ကြောပိုးအိတ်ဆောင်းထားတဲ့အုတ်ထုပ်စီးထားတဲ့ဖက်နှက်ဘာမှအဲ့ဒီမိုးကမထိနိုင်တော့ဘူးဘာလို့လဲဆိုတော့ကိုဆောင်းတဲ့ထီးရဲ့အကွယ်ကနည်းနည်းမလုံလောက်နိုင်တဲ့အခါမှာကြီးမားတဲ့ပို့ပြီးတော့ကာကွယ်ပေးနိုင်တဲ့အမိုးအောက်ရောက်သွားတဲ့အခါမှာအဲ့ဒီမိုးဆိုခြင်းအားလုံးကနေပြီးတော့မှအကွယ်ကာပေးနိုင်ဒီနေ့ကျွန်တော်ရဲ့သက်တာမှာလေအမြင့်ဆုံးသောဘုရားရဲ့ကွယ်ကာရာဌာနတော်၌နေတော်သူဟာအနန္တတကုရှင်အရေးကိုခိုရလိမ့်မယ်တဲ့ဒီနေ့ကျွန်တော်တို့ကနေဖို့တော့လိုတယ်ဘယ်မှာနေမလဲနေတင့်ရဲ့အတွေ့အကြုံတင့်ရဲ့နော်စိုးရင်ချင်းအောက်မှာနေမလားနော်တင့်ရဲ့ပူပန်ချင်းအောက်မှာနေမလားဖခင်ရဲ့ကွယ်ကာယဌာနတော်၌နေမလားဆိုတာဒီနေ့ကျွန်တော်တို့ဆုံးဖြတ်ဖို့ဖြစ်တယ်ဟာလေလုယာထိုကဲ့သို့နော်နေတဲ့သူတွေထာဝရဘုရားသည်ငါခိုလုံရာငါဤရဲတိုင်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏စာလန်စီယာကထာဝရဘုရားဟာငါခိုလုံရာငါရဲ့ရဲတိုင်ငါကိုးစားသောဘုရားဖြစ်တယ်လို့ငါတငယ်ချင်းကပြောတယ်လို့မပြောဘူးငါပြောဆို၏တဲ့အာမင်ဒီနေ့သင်ကိုယ်တိုင်ဝန်ခံရမယ့်အရာကငါတို့မိသားစုငါတို့ခိုလုံနေတာကတကယ်နော်အမြင့်ဆုံးသောဖခင်ရဲ့ကွယ်ကဌာနတော်ထိုဖခင်ကငါရဲ့ခိုလုံရငါကိုးစားသောရဲတိုက်ဖြစ်တယ်လို့ငါကိုယ်တိုင်မွတ်ဆိုတယ်လို့ဒီနေ့သင်သက်တာအတွက်သင်မိသားစုအတွက်ဝန်ခံပါအာမင်ဟာလေလုယာဟာလေလုယာအဲကြောင့်နော်ကျွန်တော်နောက်ကနေလိုက်ပြီးတော့ဝန်ခံကြရအောင်ထာဝရဘုရားသည်ငါခိုလုံရငါဤရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါနဲ့ငါမိသားစုပြောဆို၏ဟာလေလုယာထိုဝန်ခံတော်သူရောက်စီတိုင်းအသက်တာမှာထိုအကွယ်ကာခြင်းတွေအားလုံးသင်နဲ့သင်မိသားစုပေါ်မှာတက်ရောက်ဖို့ရန်အတွက်ဘုရားရှင်ကောင်းကြီးပေးပါစေအာမင်အဲ့ဒီအောက်မှာကြည့်တဲ့အခါမှာခွန်အားရစရာတွေကြီးပဲဖြစ်တယ်နော်အငယ်9မှာဆိုညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောများကို၎င်းမှောင်မိုက်ထဲမှာလဲတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြည့်ဆည်းတတ်သောဥပတ်ကို၎င်းသင်သည်မကြောက်ရဒီနေ့ကြောက်ချင်းတရားရဲ့ရန်ကနေပြီးကျွန်တော်တို့ကပြေးနေရတာဖြစ်တယ်ဒီနေ့ထိုကြောက်ချင်းတရားတွေယေရှုနာမနဲ့ဖယ်ရှားတယ်ထိုကြောက်ချင်းတရားတွေကိုသင်မကြောက်ရဖို့ရန်အတွက်ဘုရားသခင်ရဲ့ကွယ်ကာခြင်းမဆခြင်းကောင်းကြီးမင်္ဂလာသင်နဲ့သင်မိသားစုပေါ်မှာတက်ရောက်ပါစေအာမင်ဟာလေလုယာဟာလေလုယာစာလံ121မှာလည်းဗာပြောထားလဲငါ့ကိုမဆခြင်းကြောင်းသည်ပေါ်ထွက်ရသောတောင်ရိုးသို့ငါမျှော်ကြည့်ဒီဟာလေးကိုကျွန်တော်တော်တော်ငယ်တဲ့အချိန်မှာလည်းခွန်အားရတယ်အဲ့တောင်ရိုးတွေမျှော်ကြည့်မိတယ်ဒါပေမဲ့ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူသောထာဝရဘုရားထံတော်မှာငါ့ကိုမဆခြင်းကြောင်းသည်ပေါ်ထွက်ရ၏ဒီခိုင်ခန့်ပါတယ်လို့သင်တတ်မှတ်လို့ရတဲ့ဥမင်တွေဟာဘယ်လောက်ထိခိုင်ခန့်နိုင်မလဲဒါပေမဲ့ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းသောထာဝရဘုရားအထံတော်ကနေပြီးတော့မှငါ့ကိုမဆခြင်းကြောင့်ပေါ်ထွက်ရတယ်လို့စာလန်စီယာဝန်ခံတယ်လို့ပဲကျွန်တော်တို့ယုံကြည်ခြင်းနဲ့ဝန်ခံကြရအောင်ဒါဆိုရင်တော့သင်နဲ့ကျွန်တော်ရဲ့အသက်တာမှာထိုဘုရားရဲ့ကွယ်ကာခြင်းအဲ့ဒီဘုရားကအိပ်ပျော်ငိုင်မိခြင်းမရှိဘဲနဲ့သင်နဲ့ကျွန်တော်ကိုကွယ်ကာလျက်မဆလျက်ရှိတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့ဖြစ်တယ်ထိုထာဝရဘုရားကငါရဲ့ခိုလုံရဖြစ်တယ်အဲ့ဒီသင်ခိုလုံတဲ့ဘုရားရဲ့ခိုင်ခန့်ခြင်းကိုနည်းနည်းစဉ်းစားပါအဒုလံဥမင်ရဲ့ခိုင်ခန့်ခြင်းနဲ့ဒါဝိဒ်ကိုဘိသိက်ကောင်းကြီးပေးသောထိုထာဝရဘုရားရဲ့ခိုင်ခန့်ခြင်းကိုရှင်လိုက်ရင်ရှင်လို့လုံးဝရမှာမဟုတ်ဘူးဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့လူရဲ့အကွယ်ကာလူရဲ့ခိုင်ခန့်ခြင်းဟာအကန့်အသတ်ရှိပါတယ်သို့တော်လည်းပဲခိုင်ခန့်သောအကွယ်ကာဖြစ်တဲ့ထာဝရဘုရားရဲ့အရေးအောက်မှာကျွန်တော်တို့နေဖို့ဆုံးဖြတ်ကြရအောင်ထိုကဲ့သို့နေတော်သူဟာနော်တကယ်ပဲဘုရားရဲ့အကွယ်ကာအောက်မှာနေရမှာဖြစ်တယ်သုတ်တန်ခန်းကြီး18အငယ်30မှာထာဝရဘုရား၏နာမတော်သည်ခိုင်ခန့်သောရဲတိုက်ဖြစ်၍ဒီကျွန်တော်တို့ခိုလုံရမယ့်နာမဟာယေရှုခရစ်တော်ရဲ့နာမဖြစ်တယ်ထိုနာမကနော်နာမလောက်ပဲမဟုတ်ဘူးခိုင်ခန့်သောရဲတိုက်တဲ့အဲ့ဒီရဲတိုက်ကိုဖြောင့်မတ်သောသူတို့သည်ပြေးဝင်သဖြင့်လုံခြုံစွာနေရကြ၏
လေကျွန်တော်တို့ယုံကြည်ခြင်းနဲ့ပြေးဝင်ကြရအောင်အဲ့ဒီပြေးဝင်တဲ့သူတွေတိုင်းဟာလုံခြုံစွာဘေးကိုမရောက်ပဲနေရဖို့ရန်အတွက်ဖခင်ကနှုတ်ကပတ်တော်အပြည့်ကျွန်တော်တို့ကိုစကားပြောနေပါတယ်ဒါကြောင့်ဒါဝိဒ်တတကြည့်မယ်ဆိုရင်လေနော်သင်နဲ့ကျွန်ုပ်လိုပဲအသက်အန္တရာယ်ကနေပြီးတော့ပြေးလွှားနေရတယ်ရှောင်ပုန်းနေရတယ်ဒါပေမဲ့သူ့ကိုဗိသိက်တော်ကောင်းကြီးပေးတော်ကဲ့တင်တော်ဖခင်ကသူရောက်မဲ့နေရာထိရောက်အောင်ကွယ်ကာတယ်တောထဲမှာသွားနေတယ်တိုးတော်လည်းပဲအကွယ်ကာရနေသေးပဲဥမင်တဲ့ရောက်တယ်အကွယ်ကာရနေသေးပဲတချို့သောသူတွေအိမ်မှာလုံခြုံစွာနေရတယ်အဲ့ဒီအချိန်မှာလည်းဖခင်ကတင်တဲ့ကျွန်တော်ကိုကွယ်ကာတယ်တချို့သောသူတွေမဖြစ်မနေသွားရလာရတာရှိတယ်အဲ့ဒီချိန်မှာလည်းယုံကြည်ပါဖခင်ကတင်တဲ့ကျွန်တော်ကိုကွယ်ကာနေသေးပဲဖြစ်တယ်ဆိုတာကိုယုံကြည်ကြရအောင်အဲကြောင့်ဒီနေ့မှာကိုရောဖခင်ရဲ့အကွယ်ကာအောက်မှာကျွန်တော်ယုံကြည်ခြင်းနဲ့ပြန်လည်ပြီးတော့တိုးဝင်ကြဖို့ရတဲ့ဖိတ်ခေါ်တယ်မိမိရှိတဲ့နေရာမှာကိုရောဖခင်စီကိုကျွန်တော်တို့ယုံကြည်ခြင်းနဲ့တိုးဝင်ကြရအောင်တချို့သောသူတွေနေမကောင်းတဲ့သူတွေအတွက်လည်းဆူတောင်းပေးခြင်းနဲ့တချို့သောသူတွေနေကောင်းတော်လည်းပဲနော်ကြောက်လန့်ပြီးတော့မှပြေးနေရတဲ့သူတယောက်လိုမလုံခြုံသူလိုခံစားနေရတဲ့သူများအတွက်လည်းဆူတောင်းပေးခြင်းနဲ့ဒီနေ့ထာဝရဘုရားရဲ့အရေးဟာခိုင်ခန့်သောအလုံးကြုံဆုံးသောအကွယ်ကာဖြစ်ပါတယ်ထို့ကဲ့သို့ဆူတောင်းခြင်းတဲ့သူများရှိတယ်ဆိုရင်ကျွန်တော်တို့အတူတကွဆူတောင်းကြရအောင်ပထမဆုံးနေတဲ့ဒီချိန်မှာအနာရောဂါဝေဒနာခံစားနေတဲ့သူများထို့ထဲမှာအထူးသဖြင့်ကိုဗစ်ခံစားနေရတဲ့သူများအတွက်ဆူတောင်းပေးခြင်းတယ်ကျွန်တော်ကဘာမှမလုပ်ပေးနိုင်ပါဘူးကျွန်တော်ရဲ့ကူညီနိုင်ခြင်းကျွန်တော်ရဲ့လှုပ်ပေးနိုင်ခြင်းဟာအကန့်အသတ်ရှိပါတယ်ဒါပေမဲ့ဒီနေ့ဖခင်ရဲ့လက်တော်ကမတူဘူးတဲ့အာမင်ဒီသင်ရှိနေတဲ့အိယာပေါ်မှာသင်အခန်းထဲကိုလေသင်မိသားစုတောင်မှဝင်လို့မရတဲ့အခြေအနေမှာဖခင်ရဲ့လက်တော်ကသင်ရှိတဲ့နေရာကိုရောက်လာမှာဖြစ်တယ်သူ့ရဲ့လက်တော်မတူဘူးတဲ့သင်အားကိုးသောထိုခိုင်ခန့်သောဖခင်ရဲ့လက်တော်ဟာသင်ရဲ့ဦးခေါင်းနဲ့ခြေပြားတိုင်အောင်ချမ်းသာခြင်းနဲ့ပတ်စည်းဖို့ရန်အတွက်လုံလောက်တယ်သူ့ရဲ့လက်တော်ကရှေ့ပါတယ်ဒါကြောင့်အထူးသဖြင့်ဒီတကယ်လို့ဒီ season ကိုကြည့်နေတဲ့သူတွေထဲမှာယောဂဝေဒနာမခံစားရဘူးကိုကအဲ့ဒါဆိုရင်သင်ဟာထိုသူများအတွက်ဆူတောင်းပေးဖို့ရန်အတွက်ဘုရားကသင်ကိုခွဲခံထားတာလည်းဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်နဲ့အတူထိုသူများအတွက်ကျွန်တော်တို့ဆူတောင်းပေးကြရအောင်ထိုကဲ့သို့ဖြစ်နေတဲ့သူများကနော်လက်မမြောက်နိုင်လဲရပါတယ်မိမိရှိတဲ့နေရာမှာမျက်စိမိတ်ပြီးတော့မှဆူတောင်းရအောင်ဒါအပြင်သင်မိသားစုတွေတယောက်ယောက်ထိုကဲ့သို့ဝေဒနာခံစားနေရတယ်ဆိုရင်လေထိုသူများအတွက်ဆူတောင်းပေးခြင်းနဲ့ကိုယ်စားဆူတောင်းခံဖို့ရတဲ့ဖြစ်ပါတယ်ဆူတောင်းကြရအောင်အဖဖခင်သခင်ဒီနေ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်ကိုယ်တိုင်ခွန်အားဖြစ်ရတဲ့အတွက်ယေရှုတင်တယ်ကျွန်တော်တို့အားကိုးသောကိုရောဖခင်ရဲ့ခိုင်ခန့်ခြင်းကိုရောဖခင်ရဲ့ခွန်အားကိုရောဖခင်ရဲ့လှုပ်ဆောင်နိုင်ခြင်းဟာအကန့်အသတ်မရှိပါဘူးကိုရောဖခင်ဒါကြောင့်ဒီနေ့ခိုင်ခန့်သောကွယ်ကာယာထဲမှာကျွန်တော်တို့နေကြတယ်အထူးသဖြင့်ကိုဗစ်ခံစားနေရတဲ့သူများတွေဒီနေရာကနေလက်ဆန်တန်းလျက်ယေရှုနာမနဲ့ဆုတောင်းကောင်းကြီးပေးပါတယ်ကျွန်တော်ကဘာမှမလုပ်ပေးနိုင်သို့တော်လည်းတတ်နိုင်သောကိုရောဖခင်စီပါကျွန်တော်အားကိုးကြပါတယ်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူသောကိုရောဖခင်ထံတော်ကနေမဆခြင်းကြမ်းမာခြင်းကွယ်ကာခြင်းရောက်ရှိလာပြီဖြစ်တဲ့ဆိုယုံကြည်ခြင်းနဲ့ဝန်ခံတယ်သူတို့ရဲ့အသက်တာသူတို့ရဲ့ခန္ဓာသွေးကြောထဲမှာလိုအပ်သောဓာတ်တွေလိုအပ်သောခွန်အားတွေလိုအပ်သောအားအင်တွေကိုဖြည့်ပေးသနာတော်မူပါတချို့သောသူတွေကစိတ်တကြအားငယ်နေမှာဖြစ်တယ်ထိုသူများကဒီအရာကိုငါကြော်လွှားနိုင်မှာမလားလို့စဉ်းစားနေတယ်သို့တော်လည်းထိုအရာကိုကြော်လွှားနိုင်သောအစွမ်းတတ္တိခွန်အားကိုရောဖခင်အပြင်ရပြီဆိုယုံကြည်ခြင်းနဲ့ဝန်ခံကြတဲ့ယေရှုနာမနဲ့အမိန်ပေးတယ်ထိုယောဂဝေဒနာတွေဟာဧည့်သည်ပဲဖြစ်တယ်ထိုနာကျင်ခြင်းတွေကဧည့်သည်ဖြစ်တယ်ယေရှုနာမနဲ့အမိန်ပေးတယ်သင်ချမ်းပါပြီဆိုယေရှုနာမနဲ့ဝန်ခံတယ်ဟာလေလုယာအိုးသင်အထက်မှာရှိသောထိုမကောင်းသောအရာတွေကခဏတာလာပြီးတော့တဲခိုရတဲ့ဧည့်သည်ပဲဖြစ်ပါတယ်ယေရှုနာမ၌မောင်းထုတ်ပြစ်တယ်ကျမ်းမာခြင်းကိုယေရှုနာမနဲ့ဖိတ်ခေါ်တယ်ယေရှုနာမနဲ့အတည်ပြုတဲ့ကြေညာတယ်ကိုတော်ခံခဲ့သောဒဏ်ချက်တော်အားဖြင့်ကျမ်းမာပြီးဖြစ်ကြောင်းဝန်ခံကြပါတယ်ယေရှုတင်တယ်ဆက်လက်ပြီးတော့မှယောဂါတော့မဖြစ်ဘူးဒါပေမဲ့မလုံခြုံသလိုခံစားနေရတယ်ဒါဝိဒ်ကသူပြေးနေရတာဟာနောက်ကငါ့ကိုဘာများလိုက်နေသလဲဟာယောဂါဘယ်တော့မှငါ့ကိုမိသွားမလဲနည်းနည်းလေးဖြစ်ပြီးဆိုရင်နည်းနည်းနီးလို့မကောင်းဘူးဆိုရင်ဟာအဲ့ဒါများဖြစ်ပြီးလားဒါတပိုင်းဒါတွေမကဘဲနဲ့ဒီຢာတွေအားဖြင့်နော်နှစ်နှစ်လောက်ဖြစ်လာတဲ့အခါမှာငွေကြေးပြဿနာတွေနော်အခက်အခဲမှုတွေအားဖြင့်တင်စိုးရိမ်နေတာလားကြောက်ရွံ့နေတာလားတင့်ကိုတခုကလိုက်သလိုခံစားတယ်သို့မဟုတ်တင်ရှိနေတာတော့လုံခြုံတဲ့အိမ်ထဲမှာဒါပေမဲ့နော်လုံခြုံမှုမခံစားရဘူးဆိုရင်အဲ့ဒီနော်ဥမင်ကဒါဝိဒ်ကိုခိုင်ခန့်စေတာမဟုတ်ဘဲနဲ့ဖခင်ကပဲသူ့ကိုကာကွယ်ပေးတယ်ဆိုတာကို
ကျွန်တော်တို့သင်ခန်းစာယူပြီးတော့မှကိုတော့ကျွန်တော်ကျမလုံခြုံသောစစ်မှန်သောလုံခြုံခြင်းကကိုတော့စီမှာပဲရှိတယ်ဆိုတာကိုဝန်ခံပြီးတော့ဆူတောင်းကြရအောင်ဆူတောင်းပေးခြင်းတယ်။ဖာဘုရားသခင်အိမ်ထဲမှာရှိနေတော့လဲမလုံခြုံသူလိုခံစားနေတဲ့သူများယောဂမဖြစ်ဘူးဘာမှလည်းမခံစားရဘူးတိုးတော်လည်းပဲကြောက်နေတယ်လန့်နေတယ်တခုခုလိုက်တယ်လို့ခံစားပြီးပြေးနေရတဲ့သူများသူတို့ရှိတဲ့နေရာမှာငြိမ်သက်ခြင်းယေရှုနာမ၌ဆေလွတ်ပါတယ်ခိုလုံရာရဲတိုက်ထဲမှာလုံခြုံရသောနေရသောအခွင့်ဟာသူတို့ရထားတယ်ဆိုတော့ယုံကြည်ခြင်းနဲ့ပြန်လဲပြီးတော့ဒီနေရာကနေပြီးတော့မှဆူတောင်းပေးပါတယ်လုံခြုံခြင်းဟိုကိုရဖျားရဲ့အကိုရဲ့ကခိုင်ခံသောကိုရလက်တော်ကသူတို့ကိုအုပ်မိုးပြီးတော့မှသူတို့မိသားစုကိုကွဲကာပြီးတော့မှငြိမ်သက်ခြင်းခံစားဖို့ကြောင့်ဖြစ်စေတော်မူပါအဲ့ဒီတဲ့အချိန်မှာကောင်းမွန်စွာအေးပြောတော့အခွင့်ကိုရပေးသနာတော်မူပါနိုးထားတဲ့အခါမှာကိုရဖျားဂျေဇုပြုနာတော်တွေကိုခံစားပြီးတော့မှဂျေဇုတော်ချီးမွမ်းနိုင်သောတတ်တာဖြစ်ဖို့ကိုတော့မဆာကောင်းကြီးပေးသနာတော်မူပါကိုရဂျေဇုတင်တဲ့ယနေ့ကိုတော့ဆေလိုပြီးတော့နှုတ်ကပတ်တော်တဲ့ဂျေဇုတင်တဲ့ထိုနှုတ်ကပတ်တော်ဖြင့်ကျွန်တော်မဆာပြီးကျွန်တော်အသင်းသူအသင်းသားများဓမ္မမိတ်ဆွေများဟိုလူမြောက်များဆိုတဲ့ကောင်းကြီးဖြစ်ပြီးတော့မှတိဆောက်စရာရှိပြီးတော့မှစစ်မှန်သောခိုင်ခန့်သောခိုလုံရာအကွယ်ကာဟာကိုတော်ဖျားဖြစ်တယ်ဆိုတာကိုတက်ပန်နားလည်ပြီးတော့မှအိမ်ထဲမှာနေမဖြစ်မနေအပြင်ကိုထွက်ရတဲ့သူများဖြစ်ပါစေတောမှာဖြစ်ပါစေမြို့မှာဖြစ်ပါစေဒါဝိဒ်ကဲ့သို့လုံခြုံစွာနေရသောသူများဖြစ်တယ်ဆိုတာကိုယုံကြည်ဝန်ခံလျက်ကျေးဇူးတော်ပေါင်းချီးမွမ်းပြီးတော့မှပြန်လည်ပြီးတော့ဆက်ကအနန္တတဲ့အခါမှာကယ်တင်ရှင်ယေရှုရဲ့နာမအမိပြုလက်ဆုတောင်းလျက်ကျေးဇူးတော်ချီးမွမ်းကြပါ၏အာမင်ကျေးဇူးတင်တယ်ဒီနေ့မှာလဲနှုတ်ကပတ်တော်အတူတကွခံယူခွင့်ရတဲ့ကျေးဇူးတင်တယ်ပါဝင်သွားကြတဲ့သူအယောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေ